Mercury Media ကိုကြည့်ရှုအပ်နေတဲ့ပရိသတ်အားလုံးမင်္ဂလာပါ2022ခုနှစ်မေလ15ရက်ကနေ21ရက်နေ့အတွင်းမှာတနင်္ဂနွေနေ့မွေးသူတွေအတွက်ဥတီယာလမ်းကြောင်းမှာအနှောက်အယှက်အတားအဆီးတွေရှိတယ်။မာနာနဲ့လက်တွေနဲ့ကွာဟမယ်စိတ်ပင်ပန်းလူပင်ပန်းဖြစ်မယ်သူတစ်ပါးကြောင့်မိမိရွယ်ချက်ရည်မှန်းချက်တွေကတိကောက်ဖြစ်ခြင်းတိုက်ခတ်ဖြစ်ခြင်းကြံ့ကြာခြင်းတွေကိုကြုံတတ်တယ်။အထင်လွဲခံရတတ်တယ်ဆဆွဲခံရတာ၄လည်းကြုံတတ်တယ်15ရက်နေ့မှာတော့ရံများခြင်းတိုက်ခတ်များခြင်းတွေရှိတာပေါ့16ရက်နေ့မှာတော့အညာဆိုးလေးတွေကင်းပြီးကောင်းခြင်းဘက်ကိုတဖြည်းဖြည်းပေါ်လာတယ်18 18 19ဆက်တိုက်ကောင်းတယ်20ရက်နေ့မှာတခါပြဿနာလေးတွေခက်ခဲလေးတွေနဲ့ထိတိုက်တွေ့တတ်တယ်မတော်တဆနေရှိတတ်တယ်21ရက်နေ့မှာအရာရာဆင်ပြေခြင်းကံကောင်းခြင်းနဲ့စိတ်ချမ်းမြေ့ခြင်းတွေကိုကြုံတွေ့နိုင်ပါတယ်ဇာတာပတိနေတောက်ကြံနေစနေနေ့မွေးသူတွေကောင်းကျိုးပေးပြီးတော့အင်္ဂါနေ့ဗုဒ္ဓနေ့မွေးသူများကြောင့်ပြဿနာခက်ခဲလေးတွေရှိတတ်ပါတယ်။ကိုခွန်သုံးကနေ့နေအကျိုးပေးတယ်။အနီရောင်ပြာရောင်နှုတ်နေရောင်တို့ကိုအကျိုးပေးတဲ့ရောင်နေ့ဖြစ်သုံးဆွဲနိုင်ပါတယ်။အနီရောင်ပန်းဝင်နေတွေဖျားတင်ပြီးလိုရာဆူတောင်းရင်ဆူတောင်းပြည့်မယ်။တနင်္လာနေ့မွေးသူတွေမှာတော့အရေးပါတဲ့အပြောင်းလဲနဲ့တိုးတက်မှုတွေရှိ။ဆုံးဖြတ်ချက်ခိုင်မာစွာချမှတ်၍အရေးပါသောတိုးတက်မှုနဲ့အနှစ်သာရတွေကိုပိုင်ဆိုင်ရရှိခြင်းကိုကြုံတွေ့လိမ့်မယ်။နေရာပြောင်းလဲတွေဆက်ဆက်တဲ့ဝင်းကျင်ပြောင်းလဲတွေကိုကြုံမယ်။15ရက်နေ့လမ်းကြောင်းသစ်နဲ့တိုးတက်မှုသစ်တွေပေါ်မယ်။16 19 18အထူးကောင်းတဲ့နမိတ်နဲ့တိုးတက်တဲ့သဘာဝရှိတယ်။19ရက်နေ့မှာရံများမယ်။20 21တွေမှာစိတ်ချမ်းမြေ့မှုနဲ့အဆင်ပြေမှုတွေရှိတယ်။တနင်္လာနေ့ရင်္ဂါနေ့ဗုဒ္ဓနေ့မွေးသူတွေကိုကောင်းကျိုးပေးပြီးတော့တနင်္ဂနွေမွေးသူများနဲ့ပတ်သက်ရသော၎င်းရာဟုမွေးသူများနဲ့ပတ်သက်ရသော၎င်းစေနောက်ရှိတဲ့တွေဖြစ်ပေါ်တတ်တဲ့တ၄၉ကနန်းနေ့ကျိုးပေးတဲ့အဝါရောင်အပြာရောင်အဖြူရောင်တို့ကိုသုံးပြီးတော့လိုရှိရာကိစ္စဆောင်ရွက်ပါအရေးကြီးတဲ့ကိစ္စတွေလုပ်တော့မယ်ဆိုရင်ညာပခုံးရင်မွေးဆိုပြီးလိုရာကိစ္စလုပ်ကန်ခြင်းဖြင့်အောင်မြင်မှုကိုရရှိနိုင်ပါတယ်ရင်္ဂါနေ့မွေးသူတွေအတွက်ငွေကြေးလုပ်ငန်းစီးပွားဘဝအလုံးစုံတိုးတက်မယ်အခက်အခဲတွေပြေလည်အောင်ဖြစ်ရှင်းနိုင်မယ်သူတစ်ပါးနဲ့မတူတဲ့ရှုထောင့်နေရာတွေလောက်ကန်တိုးတက်မယ်အလုပ်ဘူးကိစ္စဘူးတွေလည်းကြုံမယ်ကိုလုံးသမျှလမ်းကြောင်းမှာလည်းကောင်းသောအကျိုးနဲ့တိုးတက်ခြင်းရအောင်ဖန်တီးနိုင်တဲ့ကံရှိတယ်15ရက်နေ့ကတော့အရာရာဆင်ပြေတဲ့နေ့တခု16ရက်နေ့မှာရံများမယ်19ရက်နေ့မှာထူးခြားတဲ့အပြောင်းလဲနဲ့တိုးတက်မှုရှိမယ်18ရက်နေ့မှာရပိုင်ခွင့်တွေပြန်ရမယ်19 20ဆက်တိုက်ကောင်းတယ် 21 မှာရံများမယ်အနှောင့်ယှက်တွေကြားထဲကဖြတ်သန်းရမယ်တနင်္လာနေ့အင်္ဂါနေ့နဲ့ရာဟုမွေးတဲ့သူတွေကိုကောင်းကျိုးပေးပြီးတော့တနင်္ဂနွေနေ့သောက်ကြနေ့မွေးသူများကြောင့်စိတ်အနှောင့်ယှက်တွေဖြစ်တတ်တယ်နံပါတ် 1 8ခွန်ကနန်းနေ့အကျိုးပေးပါတယ်အပြာရင်ရောင်နက်ပြာရောင်မိခွန်းရောင်တို့ကိုသုံးပြီးတော့လိုရှိရာကိစ္စများဆောင်ရွက်ပါအိမ်မှာရှိနေတဲ့သွားတဲ့သဘုတ္တဟောင်းတခုစွန့်ပြစ်လိုက်ပါဗုဒ္ဓနဲ့မွေးသူတွေမှာထူးခြားတဲ့အလုတ်အသစ်တွေအကြံသစ်တွေကိုချဲ့ထွင်တော့ခံပြီးတိုးတက်မှုကိုရလိမ့်မယ်နာမည်အောင်မြင်မှုကိုလည်းဖန်တီးနိုင်လိမ့်မယ်အခက်အခဲတွေကိုလည်းပြေလည်အောင်ဖြေရှင်းနိုင်လိမ့်မယ်စီးပွားရေးအကန့်ကောင်းခြင်းလုပ်ငန်းရေးအကန့်ကောင်းခြင်းနဲ့ဘဝတိုးတက်ခြင်းတွေကိုရရှိနိုင်ပါတယ်15ရက်နေ့မှာကိုယ့်ရဲ့အလုတ်အကြံရည်ရွယ်ချက်အောင်မြင်မယ်16ရက်နေ့မှာအဆုံးသတ်ခံဒီမှာပြဿနာတွေဖြစ်တတ်တယ်19ရက်နေ့မှာမိကောင်းဆွေကောင်းထောက်ကူရမယ်18ရက်နေ့မှာဂတိပြတ်တဲ့သူတွေတွေ့တတ်တယ်19အထူးကံကောင်းမယ်20ရံများပြီး21မှာတော့အလုံးစုံအစဉ်ပြေတဲ့နေထိုင်နဲ့တွေ့တတ်တဲ့ကံတွေဖွင့်လာမယ်တနင်္လာနေ့သောက်ကြနေ့ရာဟုနေ့မွေးတဲ့သူတွေနဲ့ဆက်နွယ်ပြီးတော့ကောင်းခြင်းနှမိတ်ကိုရမယ်တနင်္ဂနွေဗုဒ္ဓမွေးသူတွေကိုအကြောင်းပြပြီးပြဿနာတွေဖြေရှင်းရတတ်တယ်တလေကိုကနန်နေကြိုးပေးတယ်အဝါရောင်နှုတ်နေရောင်မိခိုးရောင်တို့ကိုကြိုးပေးတဲ့ရောင်နေဖြစ်သုံးဆွဲနိုင်ပါတယ်နေမှာရှိနေတဲ့ဆေးဘူးဆေးကပ်အဟောင်းနဲ့ရှာဖွေစွန့်ပြစ်လိုက်ပါရာဟုမွေးတဲ့သူတွေမှာထူးထူးခြားခြားကောင်းနေတယ်ကိုလို့တာအစဉ်ပြေနေတယ်ဒါပေမဲ့ရံများတယ်အထင်လွဲခံတာတွေလည်းကြုံမယ်စိတ်ပင်ပန်းလူပင်ပန်းဖြစ်တာတွေလည်းကြုံတတ်တယ်မူလစီစဉ်တာနဲ့လက်တွေ့တော့ကြွာတာပေါ့ဒါပေမဲ့စာရွက်စာတမ်းအဟောင်းတွေပြန်လက်မှတ်ထိုးတာတို့ဂတိပြတ်တဲ့သူတွေနဲ့ပြန်လဲပြီး
Kidipian disaudado, look at the gala to coo. Sangay animaro, yam yare, announced in a tete tree. Sacha anima, make also gong togu yame. Sakony anima, we quare yaka the ringong jam, sashi anima, we take a gong. Sagoyania, yam yame, pedanam yame, nase nasetti, two gombi yaya doteme. The niggerini Jagabadini, botune withuri, go gongjo pere. Ingani Mizuri, Yahu Mizuri, go doka pirate. Nakun coconut and jubilee. A pew appear a say on the go, don't be the Lucia Gesa, Samuapa. A pian pejo lego, winanda, pepian be lunes soma. Jadabadini Mizuri, ma, jatane lotego, piane sante nine. Kegere piatanade go, piece nine. Jan alongo jobi, but what do temugo, yasi thwane. We jig and a lunga, siwa ye ya biavia, condo nomine, do de chin shipino. A ya win a set de ludiba lao jubilee me. Sangayanima, Jabanguini, lewe biaya jin can telampuin jin chome. Such out, secon. Nayadre, ya ya do de. Sashi anima. Sagamati do de gidibia de dine, tweet at de. Ain't go let to meow gidima bin to meow gidio de guamayone. Sagona send a set de lozo. A simple chomwe bido. Do temu ye netara yap. The nigger without just a name with the gongjo baby dog. The nail on each other in him with me a jump. Say now, she pita day. Nikon gogan and jobby day. A pew a say migo yon no go thong bido. A lucia gaysa sanyapa. A pew yon bamwe no go. A mutiny at him be. Loya sanab you she to look at ma. Dodge on him with the drag a yam yare. Say now, she dim yare. Mula season and let we go hame, a timaka that day, but he beggar in a tete tree that day. We jay be you get some at his gam yada, lady Jonaine, Sangaya near a piadanam yadi, such out second seshe, a yaya simpy laddie, Sagoya nima, say shows yane, yam yada de dreame, Nase Nase de maro, a lonesome gong yane, don't they thought the bawa yet net that I go, Yashi thwama, pipare. Jadabrini Bodune, Danila name with the Gonjo Pede, Danigan, Igani with the Miaja, say now Shepime, Ting out Konganani, a Jobe Vade. Siwa Ying with Jay Yagane, Longay Yagani, Gamo Dragoro. A pew Saint Piayanogo Doma, a pew on Bamwinogo, Piaka to be, a Lucia Sudan, Sudan Pi Vade me. Sane name with the Dre. Yam yame, dagam yame, sape man do be man pime. Mula season ane let win a qua honey me. Dame boba la de quinego, let we don't chappy or goya boa dote mutrego, panila yeno, a yaya simpia mune gangang yene, senilja boba doma pipare. We jig and a lungangadi ma, gang yena mate yaro, set I see be mele, sang I any maro, mantana ne let win a guam, such how any ma, gang lanyan puenade. Second session is a good yabang with a good yam. Nase a daikam yam, Nase di anima, kekeja, topa vi doteme, jadabri thou jas, sani gogo, gongjo bime, inga botujang, say now shalidi, she that day, go con chalkanani, jobi day, a niyan biayam, migo yon go thombido, a lucia kesadi go sonya ba. Gangangangin a dote chini yabutre, a machine day, panabia hound kugo. The young will sharp with some beer labor. Digana doing two do jaja, join a lady, she did. Sangaya name Mila, the Ningenry name, the Ningenry Joe Pion. The Ningenry Joe Pieta Yadigo Pion, the Ningenry Joe Yadigo and the Kunet Kupion and Yetigo. She with the young Kupion Yeti no call. The Ningenry name, the Ningenry Joe Pion or Gorata. Tinja no call. Tadisia may need to go. Any neagan is a bit a la drema. Yampetipagan in yard day. Now, announce a lady see that day. Palmaso, the dinner should be low a man near Tatacugo, Ludare, John Drain it. Down at your Pima Cunyame Galam, your sap yet. Such a name, Lacha name. The Lacha de Nima, or Mingla, you be loaded case of Mamma Malo elsewhere, you sash she. The Lacha Chenale. Two jade beyond a dwelle, gown and the maid lady, she did. Sashi anima.
အင်္ဂါဂျိုမေယာဒီကိုကူးပြောင်းနေမယ်အင်္ဂါဂျိုမေယာဒီကိုကူးပြောင်းတဲ့အခါမှာအင်္ဂါဂျိုရဲ့တောက်ကြဂျိုရဲ့ဂျာတာပရိဂျိုရဲ့ဒီသုံးခုပေါင်းပြီးသွားနေမယ်အဲ့ဒီနေရာမှာအဲ့ဒီနေရာစပြီး9ရက် 23ရက်သားနေ့မွန်တဲ့တဲ့အချိန်ကမနေ့9:17မိနစ်ကနေ6:04မိနစ်အတွင်ဖြစ်ပါတယ်အဲ့ဒီကာလအတွင်းမှာဒနာသိတိနက္ခတ်နဲ့ပတ်သက်တဲ့လက်လာဘငွေကြေးရစီရမန္တန်ရွတ်ဆိုခြင်းဂါထာတို့ကိုရွတ်ဆိုခြင်းဒိဋ္ဌာဝင်ခြင်းတို့ကိုလောက်ကံရံအတွက်အခါကောင်းဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်